Feuer, boah. ကိုလေးသူ့အချိန်ကုန်ခံထိုင်ဆောင်နေမယ်စာသူမပါတဲ့ဆင်းတွေကိုကြိုးရိုက်ထိုင်မရဘူးလားဒီနေ့ရိုက်မဲ့ဆင်းတွေအားလုံးကညနေပြည့်ဆင်းတွေကြည့်ပေးလေသူအလုံးပေါ်လာလို့နေမှာပါအလောက်ကတော့လူတိုင်းရှိတာပဲကိုလေးသူတယောက်တည်းအလုံးရှိနေမှာမဟုတ်တာဒီတစ်ခါနောက်ဆုံးဖြစ်ပါစေနော်နောက်တစ်ခါဆိုရင်တော့ညအဆိုးမဆိုးနဲ့စိတ်ကတိတ်ကြည်နေမှာမဟုတ်ဘူးညရဲ့ဒီရေကိုကဘာရင့်မ
ဖေကပြောင်းပြန်။ तू อ่ะအသက်လေ။အသက်ဆိုတော့အချိန်ကိုပိုတောင်းလေးစားအောင်မှာ။